Okay, general data conversion, no? Data conversion, general DBA now, general body then as well. General input function lay down, pure input function, cause user input down a function, no? I don't know. Fire you to like that, being general Python file you may, but no. Input function lower general name be like no input option cd. Tabales of bit function, you know. You don't know yet. General input function, no. General please fill your name, no. There's a good name, command name table, so sadly, you know, I don't know about input function, don't like inputs. So bales or not what you know sadali portion so fill in your name no by your name so you know ye general bales so I sadali go general over generals only can be portion no so input fill in your name no generally range email input function. Okay. Part so fill in your name so you try no fill in your name so try input function so go don't ya general so resist the kuya no general ma piwane look like that no to a function so syntax input import so here general dima function yet the photo of our dimension general import call like a being function period let the leave no parenthesis general input tema origin sada period general by yele so general double can be your string the john ye not fill in your name. So damn you I don't know what to general loach in it. You check out so hello so my your name my gay Louis Pinette hello my case red sadly no general print by himless or print general yin about hello so you general by him so my case or my case what to yite like they have here yite like they have so general dimaga input down like this like the how better they manage what you give a better thing later general they know is very well general email general like that or input so we are fill in your name is very well general like general being hello so we are h down like no general definition level general input function in it to it and general tell you run like that so fill in your name so the makasali chare general in the mail general yite like me JAME James lo yite like your under culture like that general yira was a hello James so your try no I don't general speak valley canyon lure hello now ma dali tell like me no I know general hello James or yeah I don't general input ka ma digaro KAI kai no a UNGR or mean kai no general the mail so teacher kai no see kai general hobby hello teacher kai so your general ya bare hobby I don't general da input function go don't be I don't input function da hobby general have y so they tell me user bar down ma le so general is who down is repeated can have general input import general so what is your age so general g like me adapt loud level no age look like me what is your age I tell my key kind of so what is your age of your general imagine your general take highlight imagine material no so only tell me what is your age user balum tell me the program run tell me how general I age go balum so I age go my general
နှစ်ပေါင်းမယ်ပေါ့เนาะအဲ့တော့ကျွန်တော် print အဲ့တော့ဒီတစ်ခါကျွန်တော်ကပေါင်းမှာဖြစ်တဲ့အတွက်y plus 2ဟုတ်ပြီ y plus 2လို့ကျွန်တော်ပေါင်းလိုက်ဒီထည့်လိုက်တဲ့ဟာကိုကျွန်တော်နှစ်ကြီးပြเนาะဘာမှတော့မဆိုင်ဘူးเนาะဒါပေမဲ့စဉ်းစားနှစ်ကြီးပြတော့အဲ့တော့ကျွန်တော်တို့ကဒီမှာအဲ့ဒါပုံစံကျွန်တော်ပြလိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ထည့်လိုက်တယ် what is your age ဆိုတာကကျွန်တော်ထည့်လိုက်တဲ့ဥပမာကျွန်တော်35လို့ထည့်လိုက်ရင်35ဆိုတာကိုသူက35ဆိုရယ်စာသားအနေနဲ့ပဲသူတည်တာဖြစ်လိမ့်မယ်ဆိုတော့35နှစ်ဆိုပြီးထွက်လာမှာဖြစ်နိုင်တယ်ပေါ့เนาะဖြစ်နိုင်ကြ35နှစ်ဆိုပြီးတော့ဖြစ်နိုင်တယ်ဥပမာကျွန်တော်အဲ့ဒါကိုဒီလိုရေးပြတော့เนาะအဲ့တော့ကျွန်တော်ဒါလေးကို run ပြတော့နှစ်ဆိုရယ်စာသားနဲ့ကျွန်တော်ထည့်လိုက်တဲ့ဟာကိုကျွန်တော်ဒီကောင်ဟုတ်ပြီကျွန်တော်35ထည့်လိုက်မယ်ဘာရမလို့35နှစ်ရမှာဘာလို့ဆို35ကိုသူစာသားအနေနဲ့ယူသွားတယ်နှစ်နဲ့ပေါင်းတော့35နဲ့စာသားနှစ်နဲ့ပေါင်းလိုက်တော့35နှစ်ဖြစ်သွားတယ်အဲ့ကျွန်တော်တို့တကယ်ပေါင်းကျင်တာကအတက်ကိုပေါင်းကျင်တာကနန်းကိုပေါင်းကျင်တာဖြစ်တဲ့အတွက်ကျွန်တော်ဘာလုပ်အောင်မလဲဆိုတော့ data casting လုပ်ဖို့လိုတယ်ဒီ input ထည့်လိုက်တဲ့ဟာ int ကျွန်တော်ဒီထဲဟာ integer ဖြစ်ပါတယ်လို့ကျွန်တော် data casting လုပ်လိုက်တယ်အဲ့တော့ integer ဖြစ်တော့ကျွန်တော်ဒီမှာ integer နဲ့ပေါင်း integer ဆို number နဲ့ပဲပေါင်းအောင်မယ်ကျွန်တော် single quote လေးပြန်ဖြုတ်ဖို့လိုတယ်အဲ့တော့ဒီခါကျကျွန်တော်35ထည့်ရင်ဘာရမလဲ37ရပါလိမ့်မယ်ဟုတ်ပြီကျွန်တော်ဒီမှာတော့ထည့်လိုက်ပြီအဲ့မှာကျွန်တော်35ထည့်လိုက်မယ်ဒီတခါကျွန်တော်37ရပါတယ်အဲ့တော့ကျွန်တော်တို့ရဲ့တောင်းကျင်တဲ့ဒီ input တောင်းလိုက်တယ်ပေါ့နော် user ဥပမာ user name ထည့်ပါဆိုရင် user name ပေါ့နော် password ထည့်ပါဆိုရင်တော့ကျွန်တော် password ကိုကဏ္ဍအနေနဲ့စစ်မှာလားစာသားအနေနဲ့စစ်မှာလားဆိုပြီးတော့အတိတ်ပဲနှစ်မျိုးဖြစ်သွားပြီအဲ့တော့ဥပမာ111ဆိုရင်စာသား33111တူရင်ရပြီဆိုတာစာသားအနေနဲ့စစ်တာတကယ်လို့မှကျွန်တော် number အနေနဲ့111ဆိုရင်111number အနေနဲ့စစ်လို့ရတယ်ဆိုတော့ဒါကတော့ကိုယ့်ရဲ့ program ရဲ့အခြေအနေပေါ်မှာလိုက်ပြီးတော့blue casting လုပ်ပြီးတော့မှ input ကိုတောင်းပြီးသားကို video တွေကိုထည့်ပြီးတော့မှပေါင်းနှုတ်မြောက်စား operation print တစ်ခုလုပ်မယ်ဆိုတော့အတိတ်ပဲလေးတွေလောက်သွားမှာဖြစ်ပါတယ်အဲ့တော့ input function ကိုနားလည်မယ်လို့တော့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီ input function လေးကိုသုံးပြီးတော့ကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုတော့ကျွန်တော်တို့မှာ user အနေနဲ့ကျွန်တော်တို့ num1 ကိုထည့်ပါပေါ့เนาะ num1 ကိုထည့်ပါ num1 ကျွန်တော် import ဆိုပြီးကျွန်တော်တောင်းလိုက်တယ်ဘာလဲဆိုတော့ under a number ပေါ့เนาะ end က under a number ဆိုပြီးတော့ကျွန်တော်တောင်းလိုက်တယ်တောင်းလိုက်တော့သူကထည့်မယ်ပေါ့ number အနေနဲ့ဝင်လာစေချင်တာဖြစ်တဲ့အတွက်ကျွန်တော် int int ကျွန်တော်ခံလိုက်တယ်ဟုတ်ပြီနောက်တစ်ချက်ကျွန်တော် num2 ထည့်လိုက်တယ် int int ပဲပေါ့เนาะ int import ကျွန်တော်တောင်းမယ်အဲ့တိုင်းပဲ under second number ပေါ့เนาะဟုတ်ပြီကျွန်တော်slow mo မှာရေးမကြည့်ပါဘူးအဲ့တော့ကျွန်တော်ဗာလဲ print ကျွန်တော်ထုတ်မယ် num1 နဲ့ကျွန်တော် num2 နဲ့ကိုမြောက်မယ်ကျွန်တော် num1 num2 မြောက်မယ်အနည်းကျွန်တော်ဒါမျိုးလေးတွေကျွန်တော် operation လုပ်လို့ရတာပေါ့เนาะ num1 num2 မြောက်မယ်အဲ့ဒီရတဲ့အဖြေကိုကျွန်တော်ထုတ်တယ်ပေါ့เนาะဆိုတော့ဟုတ်ပြီပေါင်းလို့မရဘူးလားရပါတယ်ပေါ့เนาะအဲ့တော့num1 ကိုကျွန်တော်2ထည့်လိုက်မယ် num ဆို4ထည့်လိုက်မယ်ကျွန်တော်ဖြည့်8ရလိမ့်မယ်မြောက်ထားတာဖြစ်တဲ့အတွက်ဆိုတော့ဒီလိုကျွန်တော် arithmetic တွေလဲ arithmetic operation ပေါ့နော်တနည်းအားဖြင့် mathematic operation တွေလုပ်လို့ရတယ် operation တွေကိုကြိုက်တာလုပ်လို့ရတာပေါ့နော်ကျွန်တော် test sim လားနောက်ပိုင်း if ဖြစ်လျင်ဘာလုပ်မလဲဆိုတော့ဘာဖြစ်လျင်ဘာလုပ်မယ်နောက် control အဲ့လို control လုပ်ဒီ conditional testing တွေလုပ်လို့ရတယ်လို့ကျွန်တော်တို့ looping တွေလုပ်လို့ရတယ်เนาะအဓိကတော့
ကိုက user စီက data တစ်ခုကိုတောင်းကျင်နေဆိုရင် import နဲ့လှမ်းတောင်းပြီးတော့အဲ့ဒီ data ကိုကျွန်တော်တို့ကလိုအပ်ရင် data type conversion ပြောင်းဖို့လိုတယ် casting data casting လုပ်ဖို့လိုတယ်လုပ်ပြီးသားအောင်မှာကျွန်တော်တို့ operation လုပ်ရင်ပိုအဆင်ပြေပါတယ်နားလည်မလို့တော့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်like subscribe share လေးကျေးဇူးတွေလုပ်ပေးပါအားလုံးကျေးဇူးတင်ပါတယ်နောက် video တွေကိုလည်း select တင်ပေးတော့ပါမယ်